မင်္ဂလာပါဒီနေ့မှာတော့ဆိုင်ရှူထောင်ရေးသားထားတဲ့စုံတောက်ကြီးဒေါက်တာတောင်းထိုက်ပါဝင်တော့စိန်ဘာဘူးလူတက်မှုလို့အမည်ရတဲ့ဝတ္ထုတို့လေးကိုဖတ်ပြပေးချင်ပါတယ်ကျွန်တော်ရဲ့ channel လေးကဒီလိုမျိုးစိတ်ဝင်စားစရာကောင်းတဲ့ဝတ္ထုတွေကိုနေ့စဉ်ညနေ6နာရီတိုင်းမှာတင်ဆက်ပေးနေတာဖြစ်လို့ကြိုက်နေတဲ့ဆိုရင်တော့ channel လေးကို subscribe လုပ်ထားပေးပါဦးခင်ဗျာဟုတ်ကဲ့ပါဒီနေ့အစီအစဉ်လေးကိုစလိုက်ကြအောင်စိန်ဘာဘူးလူတက်မှုလောဘရမဲ့အမြင်အဖျင်စိတ်ကောင်းနှလုံးကောင်းရှိ၍ပြုံးရှင်သောမျက်နှာထားဖြင့်တငယ်တော်ရုပ်ဖိုးဝါယုတ်ကြည်သည်ဖွယ်ဖောင်းပွားပွားဝဝတွတ်တွတ်ရှိသောဥပေါ်လာကိုမြေသူတူတယောက်ကပြည့်မှုကျူးလွန်လေရှိသောရာဇဝတ်ကောင်လူစိုးကြီးတယောက်ဟု၍မှတ်ထင်နိုင်ပွဲရှိခြင်းမည်နီဝါရင်းဝါပမပြတ်ဥပ္ပိုလ်တည်းကျင့်သုံးစောက်တည်လေရှိသောမယားမတ်စိတ်ကောင်းကလည်းလျောက်ကြဥပေါ်လာကိုကြည်ညိုလေးမြတ်ချစ်ခင်အပ်သည့်အပြင်ပစ္စည်းဥစ္စာကလည်းအသင့်အတင့်တောင့်တင်းခိုင်လုံပြရာကဖိုးသူတော်ဥနုရေးသည့်အတိုင်းအပြစ်ရှိသမျှပြောက်လို့ကွယ်အမျိုးနွယ်တောင်မြင့်မြတ်အရရက်အမော်မော်လူပေါ်မှာလူဆင့်၍ဒင်္ဂါမြင့်ရရင်ဖြင့်ကြော်ရော့ဆိုသည့်စကားနှင့်ညီပါပေသည်သို့သောယခုအချိန်တို့ရောက်အောင်ဥပေါ်လာစူဆောင်းရမိသည့်ဒဏကျင်းငွေများမှာကဓမ္မရလက်တဆင်ကြယ်ပါ၏လောဥပေါ်လာသည်ကျွန်ုပ်တို့ကြားဘူးသောပုံမြင်ဝတ္ထုတွေကတိုက်တူးဆရာကဲ့သို့မမြင်နိုင်မသိနိုင်သောကြောင်းကျိုဖျားချာဂူရင့်မြေအောက်မှယတနာကိုရှာဖွေသူမဟုတ်ချက်ချင်းလက်ငယ်မျက်မြင်ဒိဋ္ဌအလုတ်ကိုသာရှေ့နောက်ချိန်ဆ၍မိမိနိုင်နှင်းလောက်ယုံမြလောက်ကန်လေးရှိသည်ထို့ကြောင့်စိန်ပွဲစားဥပေါ်လာကြောက်ကုန်တဲ့ဥပေါ်လာဟုဗရင်ဆရာများမှဆ၍စိန်ပါဘူးတိုင်ကြော်ကြသည်သို့သောဥပေါ်လာသည်အလုတ်ကိုင်းကျက်လက်သူတယောက်ဖြစ်၍အဖော်မဆောင်လက်အောင်ငယ်သားမထားတကိုယ်တည်းတယောက်တည်းသူသိစွာလုတ်ကိုင်းလေးရှိသည်အဘဲကြောင့်ဆိုသောလောဘကြီး၍အများနှင့်ဆက်ဆံသောအခက်မတင်သည့်အခါအသားထဲကလောက်ထွက်ဆူသည်ကဲ့သို့မလိုလျင်လဲတို့တတ်၏အရေးပေါ်ပေါက်သည့်အခါကိုကောင်းကြံ၍စိုးရသက်သေဘက်သို့လဲပြောင်းလဲတတ်၏ဥပေါ်လာသည်ငယ်စဉ်ကရန်ကုန်မြို့စမ်းချောင်းရက်တွင်ကြောက်သွေးလုပ်ငန်းကိုကိုတိုင်ကိုချက်ဝင်ရောက်လှုပ်ဆောင်တက်မြောက်ခဲ့မှုသည်ယခုလည်းဤလုပ်ငန်းနှင့်ဆက်ဆံလျက်ပင်သို့သောဩဒဖျားနှင့်အနောက်နိုင်ငံဖြင့်ဓာတုဘေဒစိတ်များကိုကင်တွယ်ခြင်းမပြုဘဲယရနာကြောက်အဆက်များကိုမူလပုံစံမှပြောင်းလဲစေရန်သွေးခြင်းနှင့်ဆက်ဆံခြင်းမျှဖြစ်လေသည်ဥပေါ်လာသည်ယခုအခါလေမြေဧကအနည်းငယ်ကျွဲဝ၍မြေပိုင်ရှင်တူအဖြစ်ဖြင့်30မြို့တွင်နေထိုင်လျက်ရှိသည်ယခုဖြစ်ပျက်သည့်ညနေတွင်ယရနာလုပ်ငန်းနှင့်ပင်ရန်ကုန်မြို့သို့ညယထနှင့်သွားရန်စီမံပြင်ဆင်ထား၏မယားဖြစ်သူဒေါ်စိတ်ကောင်းကလည်းထိုနေ့ညအထက်စကိုင်းတောင်ရိုးမှကြွလာတော်မူသောဓမ္မကတိကဆရာတော်တစ်ပါး၏ဒေသနာတော်ကြားနာရန်သွားသည်နှင့်ဥပေါ်လာမှာညာဦးလာမုံဤမှုံဝအယောင်တွင်ခြံဝမြောင်းကူတရာလက်ရန်ကိုမှီ၍စေးလေးတောက်ကစင်စားစေကူးနေစဉ်မလမကန်မှောင်ထဲမှထီးကိုထောက်၍လမ်းလျှောက်လာသောခြေတံကိုနားဆိုက်၍ထောင်မိသည်စောင်းဥပောက်အခါဖြစ်၍အနှဲငယ်မြူဆိုင်သဖြင့်ဆယ်ကိုက်လောက်အကွာကျမှလူရိပ်ကို꿰ပြားနိုင်လေသည်30မြို့နှင့်မိယထဘုဒ္ဓမှာမကြမီကအလေကုန်းဘုဒ္ဓမဖွင့်မီအတော်ကွာလန့်သဖြင့်ပြင်းနေလူအိမ်ကြီးလဲအလွန်နှဲပါ၏တိမ်နှစ်တိမ်အတော်ကွာချသည်ယခုအချိန်မှလဲ10နာရီကျော်17နာရီနီးနီးရှိ၍အိမ်များလဲမီးငိမ့်ကုန်ကြလေသည်ထို့ကြောင့်ခြေတံမှာမိမိအိမ်သို့လာသူဧည့်သည်မဟုတ်ခဲ့တော့လဲယထာဘူတာယွန်သို့ဆင်းမြေခီးသည်ဖြစ်ဟန်တူသည်ဟုဥပေါ်လာသည်ဂယုဆ၍ကြည်နေသည်ခြံတကားဝနှင့်တဲ့တဲ့ရောက်သောအခါလျှောက်လာသူမှာစုတ်ချာချာဦးလျာမြေတူကလားကြီးဖြစ်ကြောင်းသိရလေသည်ထိုစဉ်တွင်ထိုကလားကြီးကလှမ်း၍ဆက်ဘုဒ္ဓအောင်ဘလောက်ဝေးသလဲဟုဟိန္ဒူစကားဖြင့်မေးလေသည်ဥပေါ်လာကမဝေးလာဘူးနှစ်ဖာလုံးလောက်ကြံတော့တယ်ဘယ်လိုက်မှလဲလမ်းမှာတွေ့တဲ့လူတိုင်းမေးလျင်မဝေးဘူးရှင်နာမှာလို့ပဲပြောတာပဲငါကောမျက်စိကမွဲနင်းထဲမှာตาမျက်စိလဲသေးတယ်ရန်ကုန်လိုက်မှာပါကျွန်တော်လည်းရန်ကုန်ကိုသွားဖို့ပဲဒါဖြင့်ဒီမနာကိုမြေထအခြေအများကြီးလိုသေးတယ်အတူသွားတာပေါ့ဆက်ကိုဒုက္ခပြည့်တယ်လို့ဖြစ်နေတော့မယ်ကျွန်တော်ဖြည်းဖြည်းလျှောက်
Bama doka mashiba u, key de jin gojin sabare. Lava, inema canawinabao. Buddha malebe, some yame to do. To do purely ancient a, she edega, now, ain't twinto, winjavi, lada maingo, me mien lilidi. Meaning lado a car, layo po yudo, ubolai, mina gulaga. Andrejido, galaji, mina gulaga. Deago deao, a gay cat, jinni jadi twin, ubola di. Harila, Babuji Pinidigo, Dialidi. Dodo, Madihan Sangui, Minabu, Tataladi. Ubolaga, Taimba, who, Anishi Guletango, Lenyu Tui, Jimia Taumala, who, Ye Deya, a drinkando, Windualidi. Harila Babuji, Shikaga, Yangumu, Magolandre, Sanji Kanaji Ne, Saint Babuji Diao, Pilia, Yulin Kanyawi, Sonshon Gabi now, Sango Yo Tenui. A chong toduro tamma, a chong way, a chong yalo ne, siwa shale shidu diao, pilidi. Diari nedi, kumu, daimu, lingle mu, alom ya biado, ne, pilia. Harila babu, yaku lajin, a chong male, a chong toludu tamma, the ten ya yui, la ya where you be now, same yago, tunibi, yonduru shinai, base tok lo yui, sarima yangondo, pulidi. Yondu ah, yaku, babu say itwabi. Jenol let him a shit no, same chau. Ya, apio mamopu. A kuno, ya gong on ame, mane so so yatane, yango biame, who, bioe, tolage be now, yo pee, mere tapie, neven ye yodre, don't say mutu, tolage di. Hariladi, ubolago, matidole, ubolagamu, harilago, magolandre, machakana, yenge budi ebien, yaku, mere dugla, sien da yang sound tadole. E yet e nego, a chow me a chinko, wagon can be, lam yim hojaw, gonzo a yimidi. Domyamaga, lagawi go rindre, e mya, poor tight, a poor dan, yeranam ya, bami gule, duito midi. Ubola, timmy jamale, mamabi. A jango sodo, hariladi, nilega, sarega, budima, le piayi, bula chimya, pilia. Sensedoga, same yago, mimi go rinaida, do wetadi. Ubola di, ingan trema, yin de qua, on di, gabiodi mia, shula yu, de king lady. Ubola ga. Jodum yamaying would lare kama. Kamyarugu, a dina me, ekan jumu yare. Sawao, amanabane. Ubola di, harila, babu, pini chango, didi ma savi. Do we alone at badados, kamyago, a mame, mimi migu, a two sinchin yi. A bejan sudo, mimi aintrendo, be a sinner de qua, a ten. Yau la ba lien ne, ma ya lai pe, bian tuan mi gu, so yin to chong, pia di. Ubola, senza di ga, tu gure ma, anezo, ngarang to tambu, ba ma be, tu kwe lai bi, la gong yang win ne, le we lien, de ne gu, le ka ta tong jo ya me, ching nga ta lien, a tu ta tong jo ya me, le shing win ne bong to, da ten ma, bu zia ma shi do, e e ni lai bi, nao nao, bia mu ju lun yan le, ma lu ro, sa de pien, Do ye chani ya ma? Ubolaga. Saba. Jano chaniya to de diname. Chubare. Hu. Sakago. Le de ma a. A dobin josa yi. Bioadi. Ariladi. Tai don di le. De chao. Samo di gale. De chao chao. De kendo. Dina rugo. Salidi. Ubolagale. Shini a di. Arilane. Minishin sign tan yi. Loba. Sota melie. Narang tatang. Satapin. Piasigo da. Kaman yi. Say dread trinity. To now, say go, piangdwazi yan, sagasa shayui. Kamyaro mi du glaria. Athena da biro saita ma bo. Watanama baula. Genaro magulama, bema saisa shimre. Hu, pioya, the ria piandapin. Geno magula coni isa ma lulubare. Hu, yoti pian yui, piolidi. Hode, yango maro, uyen watana balu, saisa, quembeyau. Yendu pio bi nao, ikinga ketu, loba so, taipian lidi. Dodo, piasigo, a nune ya yan, lemme, a jamberan, piamu julun ya miga, babo pao, alon kayendi. She kaga, pogone duen, yazwe, mudango, take bulidi. Dodo, tozenga, tu tete, gote, aloyon ya chin, pikedi. Tuna, chogunga, mimaji diadonga le, duguga, yan orago. A song sing here a bohu, Mimi Julongedo, Piemu Miago, Mimi, a pitta de Maholia, Dredo, Pianbinidi.
၎င်းနောက်လောဘဇောကိုဖြိုဖျက်ချုပ်တိစေခြင်းကထိုင်ကြီးထကြီးကနာမငိမ်ဖြစ်နေပြန်ရာကလားကြီးကသွားဖို့အချိန်တော်ပြီလားဘယ်နှနာရှိပြီလဲဟုမေးတော့အခါအချိန်တော့လိုပါသေးတယ်အခုသွားရင်တော့ဘုရားယုံမှာနှစ်နာရီကျော်သုံးနာရီနီးနီးစောင့်ရမယ်။အိုးဒါဖြင့်လေအေးပေါ့ဟုကလားကြီးကပြန်ပြောသည်။စောင့်ပေါ့စာအေးမြတ်တော့ရာသီဥတုဖြစ်냐တော့လေဥပေါ်လာမှာလောဘဇောနဲ့အကြံဉာဏ်ထုတ်ရသဖြင့်ခေါင်းချုပ်၍ရွှေလုံးကြီးများပြန်လာသဖြင့်တကားဝသို့ထွက်ရက်လေခံရတော့သည်။သို့တော်ညာလေအလွန်ဖိုးထိုက်တန်သောစိန်ပစ္စည်းများကိုမိမိလက်တွဲမှလွတ်ထွက်သွားမည်ကိုပူပန်စိုးရင်သည်ကတာလွန်မောင်မိုးလာပြန်၍တွေးပြန်သည်မှာမရလို့သူသည်နည်းနည်းအာယုံကပ်ပြီးမှပြန်မည်အိမ်မှာလဲအခြားလူသူတယောက်မျှမရှိအင်းနီနာချင်းမှာလဲကြွားဝေးလာသည်လမ်းနဲ့လဲဝေးလဝင်၍မောင်မိုက်သည်နဲ့ရှောက်သူသွားသူလဲမရှိသို့တော်စဉ်းစားရန်တစ်ချက်မှာအလောင်းကိုဘယ်နည်းနဲ့ဖြောက်ရမလဲထိုအခါကလားကြီးကအပေါဝါမှာရက်နေတာမအေးဘူးလားဟုမေးလိုက်သည်နှင့်မိမိကလထိုင်တွင်ဝင်ထိုင်ပြန်လေသည်ဤသို့ချီတုံချတုံစိတ်မပိုင်းဖြတ်နိုင်ဖြစ်လာသည်နှင့်လောဘတိုက်တွန်းခြင်းမှငြိမ်းချမ်းစေရန်အိမ်တွင်းမှမြန်မြန်ထွက်ရလျင်ကောင်း၏ဟုစိတ်အချမ်းဖြင့်ဟုတ်တယ်အေးလာပြီအင်ကြီးထောက်ဝလိုက်မယ်ပြီးတော့ဖြည်းဖြည်းချင်းရှောက်သွားကြမယ်ဟုပြော၍အိမ်ခန်းအတွင်းသို့ဝင်သွားသည်အခန်းတွင်းမှလှမ်း၍ကြီးလိုက်သောအခါလာသာမှန်အိမ်အောက်တွင်သူ့ဘက်သို့နောက်ကမ်း၍ထိုင်နေသောဟာရီလာ၏ကိုနှင့်ခေါင်းကိုမြင်ရပြန်သောမတားဆီးနိုင်သောအကြံဖြစ်ပြန်သည်နှင့်အတံမကြအောင်ခြေပြားထောက်၍ချင်းကပ်လေသည်။နောက်တည့်တည့်သို့ရောက်သောအခါမိမိဥခေါင်းကိုသွေးတိုးသောအတံသည်နှအုံကိုတထောက်ထောက်ခောက်တကဲ့သို့တထိန်ထိန်မခံမရနိုင်အောင်မြည်လွန်းသဖြင့်လူတစ်ယောက်၏အသက်ကိုသွေးအေးနှင့်လယုံအားကိုတတ်ရမည်ကိုတွေးတောလျက်ကြောက်ရွံ့တုန်လှုပ်၍နောက်ပြန်ဆုတ်ခဲ့သည်အခန်းတွင်သို့ပြန်ရောက်သောအခါတက်မကြီးခြပြီးလင်အောင်မလီလက်မတင်ကလေးလိုတော့တယ်ဟုအောင်မေ၍လက်မှာဘာမှမပါပေလို့တူလိုအိုခဲလိုများပါရင်ဟုတွေးတော့၍အခန်းကိုလှည့်ကြည့်လိုက်ရာခြံကိုတူးသောတန်ကလောကိုမျက်စိစိုက်မိသည်ဒီကလောများခုတည်းကငါလက်ထဲမှာပါရင်ဟုစဉ်းစားရင်ကောက်ကန်ပြီးလက်ဖြင့်စားကြည့်သည်တွင်မကောင်းတဲ့တိုက်တွန်းတကဲ့သို့နောက်ပြန်မကြည့်ဘဲကလားကြီးရှိရာသို့သွားလေသည်ကလားကြီးသည်ငပြောသည်အုံသည်များကိုစားပြီးနောက်မိမိအိတ်တွင်းမှကွင်းသီးချမ်းလေးများကိုစားလျက်ဘီဒီဆေးလေးကလေးကိုညှိ၍တောင်းနေသည်ဥပေါ်လာသည်တွေ့ဝေဆိုင်ငေးခြင်းမရှိဘဲတန်ကလော်ကြီးဖြင့်တအားကိုလွှဲချလိုက်ရာကလားကြီးကခေါင်းကိုငဲ့၍အနိရှိထွေးကန်တဲ့သို့ဒရွေးထွေးသည်နှင့်ဂျိုဆောင်းကိုရှံ၍ရိုက်မိသည်ကလားကြီးသည်ကြောင်အားလန်အားနှင့်ငေတံပါအောင်ထအော်ပြီးလျင်နောက်ရိုက်မိအချက်ကိုငုံရှောင်လိုက်သည်နှင့်ဥပေါ်လာလက်မတန်ကလော်သည်ဇပွဲကိုရိုက်မိလေသည်ထို့နောက်လူနှစ်ယောက်တို့သည်ထွေးလုံးတက်ပုတ်နေကြလေသည်ကလားကြီးမှာအသက်ကလည်းကြီးခွန်အားပလလည်းမပြည့်စုံရာကအာအင်ပြည့်တင်း၍အလုံးရက်ကောင်းသောဥပေါ်လာကိုခုခံရန်မတတ်နိုင်ဘဲအော်ယုံသာအော်နိုင်တော့သည်ထို့သောအော်သည်တွင်လေကိုညှစ်၍စပွဲကင်းနှင့်ပါဇက်ကိုစိုးပိတ်ထားလေသည်ကလားကြီးမှာဆန့်ငင်ဆန့်ငင်ဖြစ်နေရမှငြိမ်သွားသောအခါမှလွှတ်ချလိုက်သည်လူစုတများတို့လက်မှမတရားသောပစ္စည်းကိုထုတ်၍သက်စွန့်ကြိုးပမ်းရှာဖွေသောဘာဘူးဟာရီလာမှာဥပေါ်လာ၏လက်တွင်း၌တေချင်းစိုးနှင့်တရားရှာသည်သို့သောသူ၏အသက်ကိုတတ်လိုက်သောဥပေါ်လာမှာဂျေစုရှိမရှိစောင့်ကြည့်ရန်လိုတော့သည်ဤဖြစ်ပျက်မှာစာနဲ့အရှိကြီးရေးရတော့လေအစအဆုံးအာထုတ်လောက်ကြံရသည်မှာမိနစ်အနည်းငယ်များသာကြာလာသည်ဥပေါ်လာသည်ခါထောက်၍အလောင်းကိုကြည့်နေရမှငုံ၍ဟာရီလာ၏ပါဇက်အတွင်းမှဇပွဲခင်းကိုဆွဲ၍ထုတ်ပြီးနောက်ကိုရင်း၌တူဝက်ထားသည့်ပစ္စည်းကိုရှာဖွေသည်သူတွေးထင်သည့်အတိုင်းစိန်ထုတ်ကိုတွေးလေသည်သို့သောဤများနှင့်မပြီးသည်ဥပေါ်လာမှာတေချာကြက်လက်သူတစ်ယောက်ဖြစ်ရကမိမိလုပ်ငန်းလှုပ်လှဆကိုတည်တတ်အောင်ပြုရန်အရေးရှိသည့်အလျောက်ဒေသူဤခေါင်းမှစီးထွက်၍ဇပွဲကင်းနှင့်ကျမ်းပေါ်တွင်ကျနေသောသွေးဆက်များကိုရေဆိုဝက်နှင့်တုတ်တင်ပြီးလျှင်ဒေသူဤခေါင်းအောက်တွင်လည်းနောက်ကျမည့်အသွေးအတွက်သတင်းစာစက်ကူများကိုခံထားလေသည်
၎င်းနောက်စပွဲကင်းကိုနေရာတကျပြန်ခင်းလဲမှောက်သောကလထိုင်းများကိုပြန်ထောင်ခြင်းစသည်တို့ကိုမူလအတိုင်းအနေကျအောင်ပြန်လည်ပြုပြင်ပြီးနောက်ဟာရီလာ၏မျက်မှန်ခိုင်းကိုကျမ်းပေါ်မှကောက်ယူ၍စပွဲပေါ်တွင်တင်ထားလိုက်သည်မျက်မှန်မှန်သားမှမူအစိတ်စိတ်ကွဲ၍စပွဲပေါ်မှလဲကျသောဖန်ခွဲများနှင့်ရောနေသဖြင့်၎င်းတို့ကိုကျမွေးတစ်ပြက်စီးနှင့်စု၍စက်ကူတွင်ထည့်လေသည်၎င်းနောက်မျက်မှန်ခွဲများကိုတတ်နိုင်သမျှရွေးနှုတ်၍မျက်မှန်ခိုင်းနှင့်အတူစက်ကူတစ်ချက်နှင့်တတ်သက်ထုတ်လျာမျက်မှန်စာများနည်းလုံးသဖြင့်အချို့မှန်ခွဲအစဖြုံးနှင့်အကြည်များကိုပါရောထည့်ရသည်၎င်းနောက်ဖန်ခွဲများကိုနောက်ဖေးအမိုက်ပုံပေါ်သို့ပြစ်လိုက်၏အိမ်တွင်းကိစ္စအပြည့်အစုံပြည့်ဖြစ်၍တေသူ၏အလောင်းနှင့်အထုပ်နှင့်ထီးများကိုသာစီရင်ရန်ကြံတော်သည်ညက်ထက်ထက်ပိတ်ပိုင်းနှင့်ထုတ်သောအထုပ်တွင်းတွင်ဒူတီခေါ်ကလားမြဝတ်သောပိတ်ပစိုးတစ်ထည်နှင့်မျက်နှာသို့ပေါ်ဝငယ်လေးတစ်ခုပါရှိသည်ထိုထုံနဲ့ ठी ကိုချံချီချိုးနဲ့တွဲ၍ချီလိုက်သည်ချံချီချိုးမှာဒေါ်စိတ်ကောင်းတင်ပြုတ်ွက်သောရှံပိတ်ထဲမှပိုသောအစာများကိုလုံး၍တိမ့်စီထားရမှရရှိခြင်းဖြစ်သည်၎င်းနောက်အထုံနဲ့ ठी ကိုပခုံးမော်တွင်တိုင်းလျက်လူသည်ဤအလောင်းကိုကြောပိုး၍ထမ်းပြီးလျှင်အိမ်တွင်းမှထွက်ခဲ့သည်၎င်းအချိန်နီးနီးရှိပြီဖြစ်၍လမ်းတွင်လည်းလူသွားလူလာမရှိမောင်းလဲမောင်းသည်နှင့်ပေဒီယာလမ်းမကြီးကိုဖျက်ကျော်ပြီးနောက်ယထာတန်လန်းသို့ရောက်အောင်ပေ250-300ခန့်မြစ်တော်ကိုဖျက်သွားရသည်အလောင်းကောင်ကိုမြစ်ထာတန်ကျိုးပေါ်မှကြော်ချပြီးနောက်အလိုက်တင့်ဆွဲငင်၍တန်လန်းပေါ်တွင်လေဘင်းကိုတင်၍မောက်ထားလိုက်သည်အထုံးနှင့် ठी ကိုလည်းတွဲချီထားသောကျိုးကိုဖျက်၍အနည်းတွင်ပြက်ချထားသည်မျက်မှန်ထုတ်ကိုလည်းအိတ်ထဲမှထုတ်၍တေသူ၏ဥကောင်းနားတွင်ဖြန့်ကျဲထားသည်မျက်မှန်ထုတ်သောစက်ကူနှင့်အထုပ်နှင့် ठी ကိုချီသောကျိုးကိုလည်းမကြံရစ်စေရန်ယူခဲ့သည်လူလေသေးမရှိအောင်စိစက်သေးချာစွာစဉ်းစားနေစဉ်အစုံကုံယထာတန်ကိုကြားသဖြင့်ယထာတန်လက်မှခွာဆုပ်၍ဆင်းခဲ့လေ၏နှင့်မြေထတိုက်၍တည်သလားဥပေါ်လာခြံတွင်းသို့ပြန်ရောက်သည်နှင့်မြေထအုပ်အောတွတ်တန်နှင့်မြေထရက်ရန်ရိဖန်တန်တို့ကိုတပြိုင်နက်တည်းစူညံစွာကြားရသည်ထိုအခါမြေထဆက်ဘူသည်လဲနေသောလူနာကိုတနှင်းမိမိဆိုးသဖြင့်ကြိုးစား၍ရက်လေသည်ဥပေါ်လာကလည်းမနှင်းမိမိကိုဆိုး၍အထုစုတောင်းနေသည်သို့သောဥပေါ်လာမှာမြေထရက်လိုက်သည်ကိုမနှစ်ချိုက်ပဲအိမ်တွင်းသို့ခတ်တုတ်တုတ်ပြေးဝင်လာခဲ့သည်အိမ်တွင်းသို့ရောက်သောအခါတန်ကလေးကိုမျက်စိဆိုင်မိသဖြင့်ကောက်ယူ၍မိခွေအောက်တွင်ကြည်သောအခါသွေးစသွေးနမရှိဘဲသပင်တစ်ချောင်းတစ်ချောင်းကိုသာတန်ချောင်းမှကတ်နေသည်ကိုတွေ့သဖြင့်စပွဲကင်းနှင့်တုတ်ပြီးနောက်နောက်ဖေးပေါက်မှလွန့်ပစ်လိုက်သည်ဥပေါ်လာတို့လိုက်ရမည်စာဖို့ယထာမှာယခုတကောင်ကုံယထာပြီးနောက်နိုင်ပြန်နှစ်ချက်မှ30ဘူတာသို့စိုက်မည်ဖြစ်တော်လဲဥပေါ်လာမှာအိမ်ထဲတွင်မနေဝန်းလောက်အောင်သွေးချောက်ချသည်နှင့်ဘူတာသို့သွားရန်ပြင်ဆင်လေသည်မိမိလွယ်အိတ်နဲ့ ठी ကိုယူပြီးနောက်မိအိမ်ကိုနှိမ့်မြီအပြုတွင်ဇပွဲအောက်တွင်ကျနေသောဟာရီလာ၏ဖောင်းထုတ်နှင့်ခေါင်းအောက်တွင်ခံထားသည့်သွေးစွန်းသောသတင်းစာစက်ကူတို့ကိုမြင်လေလျင်ဥပေါ်လာမှာနဖူးမှချွေလုံးကြီးများယိုစီးကျလာလေသည်။အိုးလက်မတင်ကလေးလိုတော့တယ်။မိချင်းပြီးထွက်သွားမိရင်တော့အသေးချာတန်းနေရောပဲ။ဟုတွေးတော်၍စက်တိုင်မှကြိုးတွဲလဲကိုမြင်အောင်ပြီးလင်လေဖင်းရ၍လက်နှင့်ပေါ်တက်မိသည်သို့သောဥပေါ်လာမှာအများနှင့်အစသောအတော်စိတ်ခံသူတယောက်ဖြစ်သည့်အားလျော်စွာဖောင်းထုတ်ကိုယူပြီးလျှင်နောက်ဖေးမိဖို့သို့သွားလေသည်ကော်ယိုးနှင့်သတင်းစာစက်ကူများကိုစု၍ထင်းများထတ်တင်ပြီးလျှင်မိတောက်လာသည့်နှင့်တပြန်နှင့်ဖောင်းထုတ်ကြီးကိုအပေါ်မှအုပ်လိုက်သည်အကြောင်းတော်ကားဖောင်းထုတ်အတွင်းတွင်ပေါင်းခံထားသောအုပ်ထုတ်ကလေးမှစီဝနေသည့်အပြင်ဖောင်းထုတ်မှလည်းပိုးဖြစ်၍ကြမွေးမီးမြိုက်သောအနံ့ညော်လေသည်ဤရာဝတ္ထုများပြာကြအောင်စောင့်ကြည့်သည့်အခိုက်အမျိုးမျိုးစိတ်ချောက်ချားတုန်လှုပ်လျက်အချိန်ကုန်ခဲ့သည်ပြာကြသည်နှင့်တပြိုင်နက်ဒင်းစာများနှင့်မှွေနှောက်၍ငိမ့်သက်ပြီးလျင်တမကြီးချ၍တဖန်မိမိလွယ်အိမ်နှင့် ठी ကိုယူ၍အိမ်ကိုတောကလောက်ခတ်ပြီးလျင်ဘူတာဘက်သို့ထွက်လာခဲ့သည်မြို့နေငယ်တိုး၍ဆိုင်းလာသဖြင့်
别人不骂，没有他个满月进来骂，爷爷娘娘奶奶。不当都要多看，人嘛就越不拉旁边都出大力啊。开的奶奶多，都是不打油嘛，开来那么多。好的书，提的书，哦，姐姐呢？阿喵喵，婆婆，天面姐，自家表家里，都是这大伯，看懒懒转，想你到工业厂个，喵妈进来的个，对呀的。不多，五宝拉妈母，人工比的给多，米多个面，没送三碗呗，谁谁你呀的？没家米，人工白嘛，阿三比沙布一塔，啥要哪里呀？不打转，没人不得骗你的个。刘迪亚瑞别人帮忙，今年到刘迪亚家，不拉旁边是刘叔哥，蓝妹妹，头端嘛，眉目长寒，面貌迪亚，公的心里事业，没快家难度，面貌六月迪亚呢，旁边我格拉迪亚新来月，刘面呢是卡表内家的，周先生，一查到公一查不嘛，勒说米爱眼泪，对于你格拉到刘迪亚哥面家的。没人过岁头嘛，伢用牌撇呀。拉刚闹嘛，孤立那要的，谈生个谈恋，提开拿钱都留那个有拉家里的。老宋嘛，抱得个拉的，勒转啊，偷着苦呢，提得了个岁干里。还一把的，还一把的，啥的片，你抓来里的，这卡保密我个拉个。嘿，把别打嘞，呵，没里里，抱得的，面面慢慢的呀，阿龙个。公孙昂表家里的，宝德格拉便表弟见舅妈，公爷他十高忙头十步的，每一他人贵个教育，都是唱歌的他个教密码，来外边当然保准，留着要毛利来你的个对的片，偶尔见见，这不然个盼到来，你个的片谁没得那边，如果另外对老年密码。人来讲，阿年看下都，马拉瓦里格拉吉嘛，扛得车，过得车，撇多讲。一口对于那段，有上拉到阿沃头呢，提嘛，阿那段最是讲过，而且都问雷内说，谁要明白表表的个，阿面弯月哪趟内家的，都送到乌当台要拉不？一看啊，丢的阿瑞宝嘛，先拉都都要呢，一马要马。乌大通呢？乌当台批里的，乌大通嘛，西北三亚他那，苏亚木台嘛退位，阳光庙转，西山季节呢，都那比他那的苦混了位，孤单里到夏旺季只要批里的，乌当台家大路边的，油卡边的，啥都老个边伢个，阿龙来啥都 B A B L， 我龙亚心里只要批的，都多。老人家讲也少个，怕修钱阿片，不都打伢伢拉的呢？就讲生钱木撇到送到边伢个，瓦的那臭米味，阿表人来啥也骂，阿拆楼安吉的苦片 ，B I B 米片搬来他来的，都撇为送到去乌当台湖月，收伢家吧，地么丢的大么个，人家家都变叫家来的，么家米家嘞乌当台工业千个超越。University Taipan Poema Doctor D.O. Doctor of Observation D.R. Hudo Wai Tugu Chimien Jin Kanyadi Idi Ma Doctor Tong Thai Hu Tamo Jali Di Doctor Tong Thai Ne Siawan Uda Dunu Ma Jiang Lui Pe Tenghe Jin Pekhe Di Bien Apang Le Nale Da Pien Amye Lu Bien Taimien Bo Taimien Pe Dwey Mi Jadi Yaku Mie Tha Ne Du La Jin Kaisa Ma Atapang Kamni Du Ma地图以外，土坯也对，小腿的个，阿得帮衬个，像我乌大冲个，在马前十四亚都偏远，以一个山内，比苗个大亚前偏亚，到达当台个，阿将年内得里边人靠拉前偏里的，旁边我格拉马，澎湃内达，像我只要偏远，所以西北查那段老干线个，像我乌大冲内地全部的，格拉像我。不白的银杏厂是要往匹马，不等我表演员来把拉琴批了呀。我大中路呢，就这样对着人送米家的。谁把不白的找着当差役，所以得的个，没家看那家不到嘞，一口是要往我大厂个，没事白马对不来的。对的马三月嘞，金牛雷面耍也白来的。
ယခင်ကပေါ်တယ်ကလားပြောကြသည်ကိုနားထောင်နေကြရာမှဘိုးပဲသည်ပေါ်တယ်လက်တွင်ကင်ထားသောထီးကိုပြဆမ်းမှဟုအရေးကြီးဆွဲယူကြည့်သည်ဤသို့ဆွဲယူ၍ကြည်ချင်းမှမြင်ဘူးသောထီးနှင့်တရံတူသည်ဖြင့်ကြည်ချင်းဖြစ်သည်ထီးမှအိန္ဒိယတိုင်းသားများသုံးပြုလျက်ရှိသည့်အတိုင်းအပေါ်တွင်ပိတ်ဖြူထပ်၍အုပ်ထားသည့်အပြင်တန်ရိုးလက်ကင်ကောက်တွင်အချို့နေရာ၌ပွန်တီး၍ဒံရည်များကွာနေပုံမှာလဲချွတ်ဆွတ်မလွဲတူလာပေသည်။ထီးကိုဖြန့်၍ကြည်သောအခါအရွက်တွင်း၌အဖြူချိုးနှင့် HL ဟူသောအမှတ်သားပါရှိသည်။ဟယ်လိုဒီထီးကဟာရီလာရဲ့ထီးပါလား။ဟုအထိတ်တလန့်ကြဲလောင်စွာအော်လိုက်သည်။ဥပ္ပဒီဟာရီလာကိုဘုံပိုင်သားချင်းဖြစ်၍တိယုံမျှမကတခါကဟာရီလာမကြမ်းမာ၍စေဝါကုသသည့်အခါထီးကိုတန်ရိုးနှင့်လှုပ်ထားသည့်အတွက်လျှက်စက်ကြိုးများနှင့်ထိမိတော်လဲဘေးရန်တည်းဖြစ်တတ်ကြောင်းကိုတတိပေးဘူးကြောင်းပြောပြလေသည်။ယုံပန်ချင်းသည်စကားကိုကြား၍"အိုးဒါဖြင့်တစိတ်လောက်လာကြည့်စမ်းပါ"ဟူ၍လူကောင်သွင်းသွားသောအခန်းထဲသို့ခေါ်သည်ဖြင့်သုံးယောက်လုံးလိုက်သွားကြလေရာ။ဘိုးဘဲချင်းသည့်အတိုင်ဟာရီလာကိုတခြားကောင်းတခြားဖြစ်နေသည်ကိုဝမ်းနည်းစွာတွေ့မြင်ရသည်။ပူပဲသည်ငုံကြည့်ရမှဒူးထောက်ပြီးလျင်ရင်ဘတ်တွင်လက်ကိုရှက်၍ခေါင်းအောက်ဆိုင်လျက်ပါးစပ်လှုပ်ကာဝမ်းနည်းစွာဆူတောင်းပြီးနောက်မျက်နှာလွှဲ၍အပြင်ဘက်သို့ထွက်သွားလေသည်အပြင်ဘက်သို့ရောက်သောအခါဟာရီလာ၏အကြောင်းအရာစမျက်ကိုပြောပြပြီးနောက်ဟာရီလာ၏အရက်တွင်တည်ခြင်းဆိုတရားခြင်းမှာမဒရဆာမိယထနေမိသောကြောင့်ဟူ၍သူမယုံကြည်နိုင်ကြောင်းထို့ကြောင့်ဤကိစ္စကိုဒေါက်တာတောင်းထိုက်အားစုံစမ်းရန်လွှတ်အပ်လိုကြောင်းနှင့်ပြောဆိုသည်ဘူပဲကအာရီလာတီရက်ကိုတော်ရုံအရေးကိစ္စနဲ့ရောက်လာမှာမဟုတ်ဘူးသူ့ရေးကိစ္စမှာလဲစိန်ကြောက်ယရနာအလုတာရှိတယ်ညအချိန်မှာမြေထလမ်းပေါ်ရောက်နေခြင်းဟာစဉ်းစားရန်တစ်ချက်ဖြစ်တယ်တယောက်ထဲလာခြင်းဟုတ်မဟုတ်စဉ်းစားရန်တစ်ချက်သူကိုယ်သူတတ်သိခြင်းဟုတ်မဟုတ်စဉ်းစားရန်တစ်ချက်ဒီချက်များကိုစုံထောက်ပေးဖို့တောင်းပန်ပါတယ်ကုန်ကြမြေစေးကိုကျွန်တော်တောင်းယူထားပါတယ်။သူမှလည်းပဲတော်ရုံလူစားမဟုတ်သည့်အပြင်ပစ္စည်းဥစ္စာလည်းသူပိုင်အတော်ပင်ချမ်းသာသူဖြစ်ပါတယ်။သူမယားပေါ်မှာလည်းကျွန်တော်ဩဇာရှိပါတယ်။ဒေါက်တာတောင်းထိုက်ကိုအားကိုးပြစေ။သူတို့ပြောသောအခိုက်တွင်ရပ်တန့်ထားသောကုံရထားလည်းဘူတာတို့ဝင်လာလေသည်။များမကြမီစီးလာသောအဆန်စာပို့ရထားထွက်ရန်တန်ချောင်းခောက်လျာ။ဆရာဝန်ဥဒါထွန်းကဒီမြို့တွင်မိမိအလုပ်မှာတညတာအတွက်ဆိုင်းငံ့ရန်အရင်မကြီးကြောင်းပြောသဖြင့်ဒေါက်တာတောင်းထိုက်သည်တာဝန်ယူ၍30ပူတာတွင်ဆင်းနေရရန်၎င်းတို့ဝင်းစီဆလွဲများကိုချယူလေသည်မိထားထွက်သောအခါပူပဲသည်နှုတ်ဆက်၍မိထားတွင်ဆက်လက်လိုက်ပါသွားလေသည်၎င်းနောက်ဒေါက်တာတောင်းထိုက်နှင့်ယုံပိုင်အားစိုးရဆရာဝန်ပူပဲက၎င်းမှု၏အခြေအမျက်ကိုသိရှိလိုသဖြင့်မိမိအားစုံစမ်းထောက်လန်းရန်လိုအပ်ခဲ့ကြောင်းပြောပြလေသည်ဆေးုံဆရာဝန်နဲ့ပြိဋ္ဌာန်ဆိုင်ရာကိုအကြောင်းကြားပြပါလားတို့မလာခင်ကျွန်တော်တို့စိတ်အတိုင်းတစုံတရာလောက်ကန်ရန်အခွင့်မရှိပါဟုတ်ကဲ့တာယာရီဆေးုံကြီးကိုတရင်ပြေးလိုက်ပါပြီသုံးမိုင်ကျော်ပဲကွာပါတယ်မကြမီအတွက်မှဆရာဝန်လာပါလိမ့်မယ်ဆရာဝန်ကဆိုင်ရာပြိဋ္ဌာန်များကိုပါအကြောင်းကြား၍ခေါ်ပါလိမ့်မယ်ယခုကြားတဲ့မော်တော်ကားဟွန်ဒါဟာတို့ထင်ပါတယ်ကျွန်တော်ကြည့်လိုက်ပါဦးမယ်ဟုပြော၍ဘူတာပြင်ဘက်သို့ထွက်သွားလေသည်ဒေါက်တာတောင်းထိုက်သည်ဆရာဝန်ဦးသာထွန်းဘက်သို့လှည့်၍အိုင်းစိညီမဒီမှုမျိုးဟာဖြစ်နိုင်ဖို့အတွက်သုံးလမ်းပဲရှိတယ်။၁မတော်တဆရဲ့၂ကိုကိုကိုတတ်သေးတာရဲ့၃အသက်ခံရတာရဲ့ဥစွာတဲ့အချက်ကမတော်တဆဖြစ်ရန်အကြောင်းလမ်းကယထာလမ်းကိုဖြတ်ကျော်သောလဲယထာလမ်းဖြစ်စေသို့မဟုတ်လူများချေချင်းဖြတ်ကူးသောလဲယထာလံဖြစ်စေသို့မဟုတ်လူများချေချင်းဖြတ်ကူးသောတယောက်သွားတာယောတသားကြောင့်နှစ်ခုကိုယဟတ်သဘောပြုလုပ်ထားသောအပေါက်ဖြစ်စေသို့မဟုတ်အိမ်ဝန်းချံနှင့်ကက်လျက်အသွာလာလွဲကူစေခြင်းကတန်ကြိုးတန်းကိုကြော့တက်ရန်လေကားတက်ကလေးများပြုလုပ်ထားသည့်နေရာအဲ့ဒီဟာမျိုးတွေနဲ့နီးမှသာမတော်တဆလို့စဉ်းစားဖို့ရှိတယ်နှစ်ချက်ကိုကိုကိုတတ်တည်တယ်ဆိုတာဘုပဲပြောသွားသည့်အတိုင်ဖြစ်နိုင်ဖို့တော့လွန်စွာခင်းနေ။သုံးအချက်ကလူသက်ချင်းမှာကဖြစ်နိုင်ရန်လမ်းများတော့လေ။အ
ajang sou lin swa ti pi ma sin sa lu phit nai me uta thong ga ji zan ho po de ha lu da ga ko pyo chin lu lo ywa thu ni de ta taung thai ga la la ga ni yin tu that me ya tu na po de hu yue ma kho be hai du lu myo lo na tet do pandit pali saka pandita ma la do pogo hu kho twin di ne de bya ne mya swa na long khwe pi le a du hu la na phet phin a yu te pyu yue pyan thu le di Maumei jiara Lubatiane duri. Maumei no pioda mabe. Sakong bogani, driver ga, tan lamboma leni lu, mienala. Leni de mopusa, tan lamboma, gonsen bi, domingo la canirabe. Acha, piozamao, the dama yauke, galia guishide. The rago yawye, driver mia, a tuku sai jiare. The rago londole, a lango jiare. Kaninya, Nini winido, a two Q side. Araja, Lamoma ludia, Levintimbi, Mausenirago, Didi Chaja Miare. Dodo, Yetale Pieto, a shame matanalu, Nemi Dore. Oh, Mago canidrela. Oh, Mago canidama, out of banga, than lampe malu piora. No nibao. Dinama than langu chore pialamia, shidela. Oh, de geneluga. Pialan beg you signing my lay. Through Dwajina, Pialambo. Dore mommy. I don't buy in a ye she did do the abbey. Yo, maybe you are a dom mommy. Lapi, Dwadachi. Who, winning her, the pia be we, see our net, blame ya, yawla don niadu, shawla jadi. Bodegladi, without tingago, chile. Pia pimi do, who, Tana shingle suit down ye, tingago, napu bodre. A jing jing, salant ding lady. Lee. But tama, senzayan, a chip. Dota don't hide thee, Uda don't bedu, lay. Yesi mo, na tie. Muye do we, my medo ma, lama hotigo, shasha pubi yapu, kayene. Bode bandita, pure die. The men they can jim mohokeno, diluha, me myoni vido lagong. Debida, a long gondo lagong, pialime. Dijongo taught the pin, Dabima chatare lu, duizia shi. Dodo, Dudu the Bogu, not on Sayo. Who, Pioe, your by net say I want to know. Along Shia, Kane dubi, like Dwajadi. Dodo, Idudo, Mu came you day, a pian lumia, when yaw so pretchingo, Miaso, Gangoli, she did die. Play inspector the, a canwa ma si gavi, Lango, Paisu Tadi. Inspectorga. Balu Shibadre. Dada don't hide thee. Mimi, me bado, bonnet seku, got bialigo, biali. Along with Jishiru Jow, Biolili. Doctor, don't tie a swango, go send out Matishi Dole, when you bear one the pin, Quimby Yadi. A canby, Naya and Nishi, Tinshu the Dad alone bordering, they do eat a tone, Tiro ne a do, Mam Mabado, Yemma de Kango, do yadi ne. They do Yemma to my Mamashiro, Kanibala. Who, Doctor, don't take a made her a car. Hode, Kanibe, Alona Madrid. Mano, Guejini on it, duare. Tansen bordering, O Tado, Woga Yotego, Lan Yui, Gudicha, Countercha Pinido, I lie along with Gini Jayama, Dada don't hide the lettering, Swekai Lado, the ye net, the Daligo, Anishi, Quiji Bodu, Chapi, Quimi Budoka, Inspadoga, O Yamlula, who Shiga, Gasi, Gasi, Lonely Lady. Idama, Senelema Bale, Amien, Lilema Shidole. Is it, Dai Miu Miu, Ba Window, Didwedi, Blimiane, Seomia Gainsondo, Lenegria, Anghesa, A Song Linitigua, Mambiao, Mambulumia, A Redaku, Ki Song Yan, A Tu Chong Yu, Lo Song Tado, The Dali Pity, Rada Don Tadi, Bionlie, To The Dali, Tapan, Ponlido Aka. Digama, General Lama, Loy, Seon Seon Ledu, Yado Kama, Yngwa Unedre, Belululu, Akuro, Lugango, Quesi Chin, Come with you, Who, Inspector Ga, Daddy, Dada Don Tiger. Aluli, Jujulunum Robau. Yes, in Nebazago, Piaji Oliva. Ah, Delon Samya. Dada Don Tidy, Yako Miago, Lanui GB now. Bazago Piai, Mambalune, Gidoka, Inspector Ga, Bionsi, Bionsi, Yenatane. Nago Duabo. Sight Dua Pienle, Yimichibao. Who ye, Piolidi. Dora don't hide thee. They do eat a bordoa, na chong jarema. Nyanido,
Wabat Sana Miago, Sagana ne, so it took you like doka, inspectorka, tat lawyer. Debi mabe, a saji majide, a yimjibao, who, yayebu, purity. Dada don't take a Mimi lumye die, silly, doajare ma yado, a mien pat limiago, mambiali the chapbordwin, pianting you. Playing at the lone dream ma, go ye pimp, magua on, gabina, a bo ma, a yedu, manly the chuckle, tat old lady. Lagang go ye ma, lim yan so a chow ye, to chimp out, minayan, ji lin on, a two posset tality. Lagang out, a sabo, don't li yam ya, chet twin, yenan sando, microscope call, damn blue legal to ye, ye can na chet tat, mambia legal, out twin twin be now, a bo ma, see ji lady. Horima, ji jin apino, but they mean now so sorry as aha, on the gabiodi pite lutinane. Dodo, Domuine, Gauncho mi miaga, Belumia pipadle. Belupiro possette yawny lemasunim. Inspectorga. Mademi basalo, possettema, patrida, yimji babia. Madrosa, tie me chenla. Gugugu, tatida la, Dumia tatala, senza wuda shibari. Doctor Dantaika. Oh, daro shendavabe. Let the pedule, bacho, tatale. A lauta sonsamu shirodabe. Inspectorga. Aume. Siaya, te sumpem yamala. Doctor Tauntaika. Didua, Harila, Saint Babusura. Piesilu yet that chinlu suamebia. Alama, Piesimia shaji bibila. Tuaka, the diae, Inspector Ulubidi. Alango, lampian yi, a drain eight, a pin eight ma. Au saimba, Piesimiago, toyu lady. De. Mancha tarzan. Ne, mejit de lo. Do, be de pellet de si. Le, kabaisa, we nigh de lo. Ah, we say good to say in the chat. Muzi, mercy. No, na set, na pe ne. Jibia, chop ya. Chop. Nai bien se ya ne, singon de mia sando, mamlutuku piti. Inspectorga. Guy, horima. De du bain piacimia alo, laya chia mabiba la. Daimu kaimu luya mulu sunai bamla. Dane Ludamu pelusa swimle. Pale lumyan o malone no sia ye. Diary nema neme pilababi. Doctor Tantaika. Jo sompia bidao, bienzia jamamimubia. Lagano, Doctor Tantadi. De du eat chirado, si tado. Jabazet de penago, de chasa, mamlune genidi. Inspectorga. Pana besa sire sura. Allojin latina marabia, the loud missi muenevila, sia ye. Doctor Tantadi, young by ah. Mita seconde, pimiao, sasibo simandra. Shung by ah. Horima, Samone engineer ye, sin canzaba. Engineer, sin canza. Engine secondo, general gurai, de chaswa, sasia. La webe, shizo, paint the country, dui and denge, sonqua nija. Now I pay ma. Sondi soyo miada, do you sickly to set nase, do ya jaw? The Zondia, two charge, maduya jaw. Isa wujiwi, Doctor Tantaika. Dalangago, did I the camera, Masunam? Who, so does cargo, yo by ne, inspector duma, no way ding down pin, genidi. Lagano, yo by nga, Doctor Tantaika, mimi putuin, inspectorga. Kai, lali? Damidania, dan lango, doaji jabu, lodide. Who, yoy. So called in it, Tatuajaya. Louder down tiny, Uda to no male. Sazoga, Bausu pitadi. Engai, Jesu cha, Bodeglaga. Ascend it, me ain't alone, be ye. Lagando now, Malamagama, Lijalidi. Chow, a ye jido, Gangno chimia. Uda tonga. Engineer seeing Kanzamiao, Yosamao. Louder down tiger. Lucian lalago, Mieta nindo. Bantrami, duiha. Sagon inchin alma, I toni yami. A coo, a seeing campo net solution, no, take quantity. Bidole, they do yet yellow miago yo, that ita miela. Mieta ni yu, yodia piado, gong yet yellow miaha, that out pum to demu. Lebema, emada, yellow pu, sha twat, so the loo piare. Dibian leve, juice alma, tanya the coo, duella. Mieta sagon auga, danson to cucune. Tamibe Tabao.
Daya ma yu tu ni de, dwe zi jang chao na tan shi de, dari ta mi ye la. Di dwe zi jang na chang ye dhebe ma, na ya di ne, twa to dwe jang a da chao. Lakao nao, ni ya bian lai lu, len lue bi twa ya de dwe jang a da chao. A tu sen sa bu da che ma, u gao ma, ti kai de, di daya miu ha, gong bia bi ye nao, dwe miya so ma twa nai mu. Aku daya ma ro, dwe miya a to cha cha yu si ni de. Da chao, tu daya ha, Egana, Gompiamiga, Yashi Tare, Daya Piame. Dombocha, di Mugu, Lutamulu, Geno, Sosuere. General at the Podibare. Siawan Lularo, Ludi Minane, Shagu Mingrega, Levin Ebi, Tishu Pau, Big Deja, Dortin Shani Ebia. No, Dojarea Dure, Ami, Apadue, Jao, Biosamau. Mambia Oma, Geno Gibudre, a Chemialapu. องค์ที่เป็นเงาเบี้ยวที่ขโมยกันนี่เลยมีหนึ่งมาแล้วล่ะสักสามปีก็ไปชี้ดีเลยกว่ากล้ามเนื้อหางเงาเบี้ยวที่กูขโมยกันนี่เลยมีเมียกูไปสาลิชีเลยกูจะทำงานโนบีตัวมือเนี่ยชอบจีรุเลยจับผู้ดูแลรู้เฮ้ยเดลี่เส้นยังสูทาร์เรตตัวมือชีเนี่ยเป็นสันชอบจีมีเมียเนี่ยองค์ที่เงาเบี้ยวที่เป็นเมียเนี่ยยอบีตัวจ้าเรามาหน้าอยู่ยาร์เลยตัวมือจีมาเส้นเนี่ย ไปสั่งชิมาองค์เนี่ยสิ่งไม่จัดจ้าสูทาร์เรียงพี่เด้ดีเทียลูมิอาวุ้นเนี่ยเทอว์มาห้องไหนมั้งคันซีสเวกินซาร์เรลูต้องส่งเรื่องพิเศษมิวพี่อเมแต่จำมั้งลูอาซาซาบีเอ็นน่าเตดูว่าเอเนมาชิจังเทนชาร์เรแต่จังอะไรเป็นลูมิอาฮะตัวจำมันยันนี่เรื่องซาซาโก้ทุ่มทุ่มไปนี่นั่นสิกามูอาซาอาร์มโฮเต้ช้าอย่าวัดดูดซงเดีย ปัจจัยวันนี้ก็ต่ออเมริกาส่งทวิตเตอร์ได้ตีดูมาทวิตเยอะมากมาเท่าไหร่เช่นเนี่ยฉันเนี่ยไม่รู้หนีบงูเท่าเช่นอาพี่ปัจจัยกูตั้งแต่สั่นเนี่ยทุบไปท่าเช่นพี่เจ้าเช่นชาเลยน้าตีดูเยอะพนักงานเลยเว้ยแต่เด็กกันเลยสิเลยพนักงานเอาของว่ามีท่าแรงกูเช้าเน้นสูสีต่อมีต่อมีเรื่องยาวพี่ต้องอดีตด้วยช่วงสัตย์เดือนสัตย์มีสัตย์ก็สิ่งนี้ได้ตุ้มมาโร มันก็ไม่รู้เรื่องเปลี่ยนจังเกิดแต่มันเดินเร็วเน้นท่าเรือได้ขัดช่อช่อเปลี่ยนเปลี่ยนสิ่งนี้ได้แต่จากที่เบียร์น่ะเอ็นเรื่องมาเตล่าเกจจ์เทนชาร์เรกว่าอ่างาตุนเนี่ยไล่ลีดีรอตัวยูซาวงตีอัตลามาเปรอมามาเรมิชิบูไล่ใจเลยไปทุกเรื่องเนี่ยนี่อัตเดสันรีดาทักกัดทักกัดตัวยาร์เลยฮู้อุดรนนท์ดีเซนซานรีดีที่อาลงจันทร์รอดพบจ้าวเลย ดีได้ไหมเนาะอเมริกาเอาเป็นมือจุลนิยมกูชาวตะลุ่มรับบ่เอร่าแค่สมัยอินเดียนซีชาวเวนจิลูยารามิโมบุแล้วก็เนาะสั่งเล่ชาวลาจัดดีเนี่ยยงไปเนี่ยอินสปอร์ดอร์มีเอท่าเนมิโดเนียด้วยจีชูเนจัดดีกูตัวยัดดียงไปงาจันทร์ตะเนตกูมีเอท่าเป็นมาลูลาด้วยจีบุตรมีลูกูมีเอท่าเนียนแค่ยาได้มาเอ็นเจสก็ไปเนี่ยแต่ละบ่มา ยาเสียมชีอ๋อตัวมียาไอทอมบีอะต้องไล่เอ็ดไล่ชอบกันนี่ละตัวยาเรียบอะกูดีมารอลูกเอาเนี่ยมันมียาอ๋อตัวส่งตัวซาเนี่ยนี่ลูเต็มไปหมดทุกสนามเว้ยเท่าใดต้องไทยกันโน้ตัวสาวเนี่ยโอ้โหกำมังมียาอ๋อตัวเปล่าฮู้ไม่ยังฉันบ้านเทซาลิตคู่กูแล้วไปมากายุไลตีอินสปอร์ตก็บ้านมียาตัวเป็นเลยเด็ดเด่นโน้ตอาซาอาซาเมจันเต็งเซเรวาดนะตัวรอชิดกู ดาวดาต้องไทยกันทีโลนนกพวยพวยลีกาเต้นลงซาไม่ยาบุลูไปดูพี่น้อยมันเลยเปล่าฮู้พี่เลยไอเทมมาทั่วอยู่ดอสายเงลีตคู่เทด้วยเทยตึงท้าไรดีแล้วก็เนาะดาวดาต้องไทยเนี่ยอุดาทุนดีสลีบารุ่งเนี่ยแต่ละดวงสีดอเจ้าเข้มยาบอดวงเพียงเจ้าในดอเยี่ยมมากเวียนยาวสักหน้าจะช่างสินเนี่ยก็อยู่สักกูบอดวงสุดเด่นชาติกูอินสปอร์ดอดีสองสองเมเมจีนิดีลา ตัวพังทุกชาติยาวหูยงไปงูสวยกว่าตัวดียาดมียาเมียนมาเกิดกูเกาหลีปีน่ะสักกูบอกเรื่องจริงอยู่สาเหตุจีไรโตมันเกิดมียามาเมียนมาเนปเปอร์ซาเทปูนิดีกูตัวยาดีเนี่ยเจ้าตัวต้องใช้ดีมันบลูจีเนี่ยมันเกิดมียากูตีชาสวาจีด้วยค่ะมันเกิดสามยามาเซนเซอาพินอมันเนชเชปสามปีเบปูนิดอมันเกิดมียามาเปียงลงเดือนสี พันปีงพันกว่าตัวมากว่าตัวโตขั้นลงลงอพอซามันมีพิธีกูตัวยาเลยดีทบี
yang mahu pe panggui pejangu cile tado nakan panggui asal lima gu demiya depan dia ledi. Dosen dua yang bai ne inspiratoru pialaui udang tai dugu nido aka. Taku biobya si. Wadu rilega songtang mialu mambluji ne cila bejo miane taila tuala dapun yela loni ziam lutene. Hu inspirator ka biodi. Dao da tang tai ka. Jodoh bawa malah, mabuk laut ni dia. No, kampung itu tu kebala. Tu ramu tu tu dia, sahau mabe. Tu yang tangkau mabe. Tapi di ni nama, ini dia. Hari tanjuran jalan ini, ni orang mah, ini miara, kamera itu ha, bilam boga, kuku nanya be. Langho be mah, hutan, tirican, ini miara sih de. Dodo, tengah tengah, kelana be. Lugangu tanlan tepek bima tuibunye. Hari tanjuran ama, mana nentalu jinibunyu jino. Lazengah dibekabe lahan turiqua. Eribeku, shau senjiaino makamula. Xiongbaingga, penele inspirome. Inspiro di, ngamalai dole turu tua mahu tidine. Kami, hu piyu, siga ayin shau tadi. Ubolaga, lazengah. Hari lain langgu cobaui, wenline lada lama, inspiratori lene demi aduin, ludua tado langketu tensha ni dole, inspiratori sesi da sega shali, bi lambi bi miangdu yado aka bi piaboduin raba penamya tensha zua tuyadi, inspiratori yaui demi ne tujiya, dada tangtai di caya miangu lenyu nyule, hari bego ulere caya riha, atu depan. Nabiro tenshare. Obago ulere chea rigaro tenyong li lauta tenire. Dajamlu, raba panna siduha ala duen wenle tambu lahame. Abyan duen kolo piantohan dure. Dodo, harilaye jabasa di panna ya matuyao. Naro dibyan niyane hobago kudwain kaumekwa. Hu piole eitwen ma bijogo toye. Inspato minga sa chuta dole Meninailu tunggu biro mebya. Tuduh biobio susu cia ku time ledi. Lagana land petuin miangku terhago mendi ne cilai to. Cawan tuin tayar to endlongu mencha di ne. Tuengu seusa sengsan ya tabahju di. Wenaga cai tangguh ku mahui pun bilai. Lenai time ne tujilai to aka. Ewen tekamaji ma toglau ne petadi ku mewi. Endu nai lusi am tu tepi. Enau pi betul lewiji ya, mibo sana le tetap mahu. Sekian ni do, Inggris ni le tetap masih jauh tuya di. Jauh dah tangtai di, enau pi amai pun siapa tu tuai, amai pun bodoh. Terasa sekutu tu kuku tu depan, piji ya, mangguh miangu tu si di. Mamlu ne tiga zua cido aka, pangguh guh miang pijau, tuyu miang maka. Tu mansa le tuen, yang mangguh li miangu le tuya li di. Ia jangan aku senyap jawab ni sen, amai pun nampak si langgu cilai doa ka, tanggulah jitu kuku tuya depan kau yuyu, seni tu mampu ne cia tu, tanggulah bonai tegelah si amui zamia kandi diku tuya di, kubola di tanggulah tu hari lai sebelum amui depan nampen tuya doa ka, sebagainya amat me tulai jau pasu dudu ye mi jape lemi, dada tangtai di. Hari lagi besar tema yaitu tumbuh sehingga mianne senji bilai. Penele, ini wujud jauh. Hu pionisen, mibo pirenpa poni diku tu dini. Kebangun lanyue suai bilai pirenpa ma jodoledi. Kubola di tanggalogo pirenpa ma lumpir bina jauh alam ane mewi mape mibe sihat tu di. Inspiroga ini tu wujud tenlium ini matenyue tami jandole dau da tangtai ma. Mibuzang tuentu, yang ni dah maka, nampi lega bau terkagu punyui, wenla caya, leya kodi ne, wenla jadi. Dada tangtai di, mibu reduin tuya do, piamnya gu, timi dulu mah jado piamnya ne, kue pia china jangu dah maka, tuisya do pia cuma, hari lai kelamnya bau do, pusho bin bau tuk miuma jado, pia pejangu terkui pia di. Lagana, insi kansi, tegle sebuah kema, ludi besar tuentu do. Tumbuh mienye, bosan cido gu, time pahui,
yellow tadi damaka, yene, taito tadole, yellai doaka, duimia sui, toladigo, duyadi. Ondi ngabiodi, shanchi jo, harila tautado, bidi pele netagua, kalamia sado, gwendi jangu, sayu, tuitado, the rimiagule, tuigande duin, tenshaswa, duyadi. In spite of the Dada Tanta e, Sisha Yusabungo, the Bojasa Pulaye, Lega Tape Boshi, Rabba Pana Hounty and Dwayne, Panaune, Alkondo Night, Sean Sanamia, Dwidine, Dintwa Jishu Doka, Mione and Dugayato Chiane, Dandine, Gaini Nidi. In spite of the Say Teka, Pipwage Midi Miago, Nanda Yadi Ella, Dada Tanta A, Domami Budwe. In shit, Takabama, Changha Danedagua, Dogala Punda Miago, Jayadi. Kago Punyu, Lan Omi Buduma, Ion Sanka Biwi, Indu Pianaga Bina, Mimi Santado, Thorpo de Chowne, Puni do, Ubo lies in the Dose Gombe and Piedi. Dose Gama, Tete Lanla, a young young mama Pibina, Mimi Lenya Jama, Jagon de Ubola Piwi, Nyayatane, Yango do Laidwaja, Biobiadi. Ubola e Lubonzango, a mu mu yua yua she, Bolitana Miado, Dan Jupin, Drain Pibulaya, Don Ye Drendrain, Ubolago. Jaila Mudrin, Piacine de Gua, Lebu Leja, Pansi Yamidi. Dodo, Play Yashi Miadi, Dea Kangu. Jaila Muma, Yango Mudu, San Yula Jazin, Dea Candi, Grotemo Ma, Latine de Gua, Iredu, Consin Chala Lady. Play Miadi, Demogu, Chichen Yasi Yui, Dread the Man Lipin, Yuta Shao, Anambia, Lailan Sharp with Chadole, Matuyaroji. A Jamuga, Dea Candi. Palilema, Lomia on, Josa Jim Hope, Mimi Gogo, a song singing like chin, Pibido Johnny. Dopi, a long poke the pin, Bola do a car, do ya jardine. Palibega, let take go, Pio Bile, Maya Dose Ganga, a long go, Poji the Julia lady. Uda donga, Dalampi Matuide, Shanchi Josa a Chongliha, Ganga machine di Bombia, Turka, Dauda Tantaiga. Kubolaga, Babu Lango, Tangulazinga, Duele Maalido, a tonet, Tigo, Dwechi Bido, Bacoma, Tangulagan, Dude, Dane, Chanchi Jogo, Dan Lan Yalu, Pialido, Chitare, a tonetedeju, Pialido, a quenlily, Biojala, Lupimabo, Turka, Udadunga, or Hobby View.